ာတွေကတော့ဘယ်လိုနေကြလဲမသိဘူးဒီမှာသမီးတို့ဘက်မှာတော့အကုန်လုံးဘေးနားမာတွေရောလမ်းတွေရောအကုန်လုံးကြီးနေတာသမီးတို့နေရဲ့အိမ်တော်မှာကြီးမြုပ်သွားလို့ဒီမှာအဖေတော်မှာဒီတိုင်းပဲဒီမှာလည်းကျန်နေတာဒီမှာရန်ခပ်ခင်းနေအဖေတော်မှာဒီမှာဒီကကျမကြီးလည်းမကောင်းဘူးဆိုတော့ရန်ဒီပါကြီးလည်းသွားလို့ရအောင်အားလည်းဒီတိုင်းပဲအဖေခင်းပါလဲကျန်နေတာยายก็อเสียใจละไม่รู้สึกจองไม่กล้ากูตั้วแล้วเนี่ยดีกว่าดูแล้วเนี่ยเยิบไปหูมาอกลงปี่เนี่ยสุดแล้วแม้มาตั้วรู้แล้วสิไม่ดีกูซ้าเสียตกเสียเราก็ไม่ชื่อผิดล่ะชื่อแล้วดีมามาไว้ตื่นท้ายอ่ะเนี่ยไอ้น้องมาอกลงยกกว่าลูกซ้าเสียตกเสียสัวเว้ยหนีผู้ถ่ายผู้ไอ้ผู้เราก็ไม่ชื่อผิดเนี่ยชื่อเรามาดีมาจ๊ะมายังก้าวล่ะดูแล้วไม่ท้ายอ่ะลูกยันสิ่งกองရည်လက်ဒီထက်မကြီးလာပါစေနဲ့တော့လို့ရည်လက်အမြဲဆုံးကြပါစေလို့ဒီမှာအရန်ဒုက္ခရောက်လို့မြန်မာပြည်လက်အမြဲဆုံးနှိမ့်ချပါစေလို့ရည်ကြီးတော့ဘဲမှလည်းမတော်နဲ့မလာနိုင်ဖြစ်နေဟောအကုန်လုံးရည်ပဲပြည့်ရဲ့ဆိုဘဲမှလည်းမတော်တဲ့မလာတဲ့နဲ့ဒုက္ခရောက်လို့လို့ပါလို့ရည်လက်ဒီထက်အမြဲဆုံးကြပါစေလို့ဒီထက်မကြီးလာပါစေနဲ့တော့လို့ရည်လက်အားလုံးပဲမင်္ဂလာပါအခုကချင်ပြည်နယ်ဘက်မှာတော့ရည်ကြီးတာတော်တော်လေးကြာလာပြီပေါ့နော်အခုမိုးကောင်းပါဆိုရင်အခု3ရက်လောက်ရှိလာပြီပေါ့အခုဒီမှာဆိုရင်လည်းရေတော်တော်လေးကြီးလာပြီပေါ့တော့ဖက်ကန်တနိုင်ဘက်ကရေတွေစီးကြလာတဲ့ရေတွေမြစ်ရေတွေဆိုရင်အခုတောက်လျှောက်ပေါ့လေနော်တော်တော်လေးကြီးလာဆိုအခုအိတ်မက်နေရှာတော့မှမရှိလောက်အောင်ဖြစ်လာပြီပေါ့လေနော်အခုဒီနေ့အပူမှရေကြီးလာဒါတော့မှအပေါ်အိမ်ဟုတ်တယ်နော်အခုအောက်မှာဆိုရင်အခုရေမြုပ်သွားတဲ့ဟာတွေဆိုအခုကျွန်တော်ဆိုရင်လည်းအပြင်သွားလို့မရဒါတရက်၂ရက်လောက်ရှိလာပြီပေါ့အခုအိုးနေရာတကာအခုရေမြုပ်မှမိုးကောင်းမြုပ်မှဆိုရင်လည်းအိမ်ဆိုရင်ယာနဲ့ချီမြုပ်လာပါပြီနော်ကျွန်တော်လည်းလိုက်မကူညီပေးနိုင်တာလည်းကျွန်တော်လည်းလန်းဖတ်ဖို့ဆိုတာအခုရေကြီးနေလို့အဆင်မပြေတယ်ဖြစ်နေတာကြောင့်မလို့ပါနားလေခွန်းလုံးပေးကြပါလို့မေတ္တာရက်ခံပါတယ်နော်အခုအောက်ပိုင်းဘက်ကလူတွေဆိုရင်လည်းအားလုံးဂယုဆိုင်ကြပါနော်အခုဒီကချင်ပြည်နယ်ဘက်ကရေတွေလာတော့မှာဆိုတော့ပေါ့လေနော်အားအကြောင်းစာဝတ်နေရေးတွေပြင်ဆင်ထားကြပါလို့မေတ္တာရက်ခံပါတယ်နော်အားလုံးမြန်မာပြည်လက်အမြန်ဆုံးအေးချမ်းပါစေတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့တိုင်းရင်းတိုင်းကြီးဖန်ညီကိုပါမတယ်အားလုံးလည်းစီကုန်းချစ်ခင်နိုင်ကြပါစေအားလုံးအစိမ်းချမ်းချင်းကိုကြီးချမ်းချင်းနဲ့ပြည့်စုံနိုင်ကြပါစေမြန်မာပြည်လက်အမြန်ဆုံးအေးချမ်းပါစေ